ကျွန်တော်မြို့တင်ညာညွန့်မြို့နယ်မှာရှိတဲ့မြို့စည်းဆောင်မြင်းနေရာကိုပရိုက်ဒါလုပ်ငန်းတွေလုပ်ငန်းမှုထောင်996ခုနှစ်ချက်ဝင်ကစပြီးယာယီအုံပြုခွင့်ရရှိခဲ့တဲ့ဒီခိုင်ဖြိုးပါတီဟာပေါလိကစီဝိုင်းလုပ်ငန်းရှင်တွေကိုနှစ်ရှည်ပြန်လည်ငှားချတာပြီးဇာတိမောင်းများစွာရရှိနေပေမဲ့အစိုးရကတော့မြေကုန်းခုနှစ်ထောင်ကျော်ပဲရရှိနေပါတယ်မြို့စည်းဆောင်နေရာဟာဆော်လော်ယုံကြီးဌာနမြို့ရွာနယ
ဟိုဟိုမြေတံမိုးတစ်ခုနဲ့ပေးခဲ့တာပါမြေခွန်အဖြစ်သုံးလတစ်ကြိမ်136ကျပ်ပေးဆောင်ခဲ့ပြီးနောက်ထပ်ဆန္ဒခုနှစ်မှာစတင်ကအခွန်ပေးဆောင်ခြင်းမရှိတော့ကြောင်းစောက်လို့ရင်ဦးကြီးဌာနမြို့ပြနဲ့အင်ယာဖွံ့ဖြိုးရေးဦးကြီးဌာနမြေယာဌာနကွယ်ဒုတိယညွှန်ကြားမှုတော်မြင့်မြင့်အောင်ကပြောပါတယ်ဟိုပါပေါ့သူ့ကိုကျွန်တော်တို့ကစပေးတော့ရောသူ့ကိုမြေတံမိုးတစ်ခုနဲ့ပေးရတာပေါ
ကျွန်တော်တို့ရဲ့ဒီဟိုကိုခေတ်ခုံခါပေါ့ဒါကစစ်ထောက်ပံ့စီချက်ပါရရှင်ရန်ကုန်ကဲရုပ်ပုလုပ်ထားရစာတွေကိုကြည့်လိုက်တဲ့အချိန်မှာ2020ခုပြည်တွင်းထားတာကိုစစ်စစ်တွေ့ရှိရတယ်လို့ရပုတ်တက်ထားတာကိုတွေ့ပါရရှင်အမှောင်ကျွန်တော်တို့စစ်ချက်တာပါရှင်ဌာနကစစ်ချက်တာမြေကုန်မြေကပေါ့နော်ရန်ကုန်စီမံသားရနယ်နိမိတ်တွင်မှာရှိတဲ့နိုင်ငံပိုင်မြေနဲ့အဆောက်အအုံတွေကို ရန်ကုန်မြို့တော်စီမံသားရရေးကော်မတီကိုလွှဲပြောင်းပေးတာတွေရှိပေမဲ့မြို့စည်စုံမြင်နေရတော့မပါဝင်ခဲ့ပါဘူး။ဒီဝိုင်းစီစီကျွှဲစင်းထဲမှာကတော့အဲ့ဒီမြေကွက်ကပါမသွားဘူး။ကျန်တဲ့တချို့မြေကွက်တွေပတ်ဝန်းကျင်ကမြေကွက်တွေအထူးပြန်လွှဲတာအထူးပြန်ထုတ်ကြရပါကုန်ပါသွားပြီ။အဲ့ဒီမြေကွက်ကကျန်ခဲ့တာ။တမီးရောင်မှုကျန်ခဲ့တာပေါ့နော်လုပ်ငန်းစာလေးကကျန်ခဲ့တာပါဟုတ်ဟုတ်။နိ
ဝင်ကပြောပါတယ်အဲ့ဒါအကိုတို့ကတော့ဟုတ်ဘကယ်ဲ့လိုသိထားလဲဘယ်လိုဟောဖြစ်လဲတော့မသိဘူးကျွန်တော်မသိဘူးရအဲ့ဒါတော့ဟောဘာလို့မသိဘူးလဲလို့ပြောရင်အဲ့ညီကနော်ညီကလည်းအိုးရဲ့ဦးကြီးခန္ဓာရဲ့စီမံခန့်ခွဲမှုရှိတယ်ညီစီမံသားစီမံခန့်ခွဲမှုရှိတယ်ညီမဟုတ်ဘူးအဲ့ဒါကျွန်တော်အဲ့ဒီကိစ္စကိုကျွန်တော်မသိပါဘူးအိုးရဲ့ဦးကြီးခန္ဓာကလည်းစီမံခန့်ခွဲမှုရှိတယ်ညီကိုအိုးရဲ့ဦးကြီးခန္ဓာကလည်းတို့စားခဲ့တယ်ဆိုတာပဲကျွန်တော်သိရတယ်1996မှာအဆိုပါမီဒီယာကိုအိုးရဲ့ဦးကြီးဌာနကနေပြည်ထောင်စုအသင်းကိုယာယီအသုံးပြုခွင့်ပေးခဲ့ရမှာသင်္ကန်းရုံမြို့နယ်စီမံတရားရေးကော်မတီကိုလည်းစာနဲ့မိတ်တူပို့ခဲ့တဲ့မှတ်တမ်းတွေမြန်မာနိုင်ငံကရရှိခဲ့ပါတယ်။ဒါပေမဲ့မြို့စည်းစုံမြေနေရလက်ရှိစီမံခန့်ခွဲမှုနဲ့ပတ်သက်ပြီးစောက်လော်ရုံဦးကြီးဌာနနဲ့စီမံတရားရေးကော်မတီတောင်းဆိုရှိသူတွေကအသေးစိတ်ထုတ်ပေါ်ပြောကြားတာတော့မရှိပါဘူး။အဆိုပါမြေနေရကို1996မှ2012ခုနှစ်အထိ16နှစ်စာအတွက်နိုင်ငံတော်ကမြေကွန်8424ချက်သာရရှိခဲ့ပြီးဒီကံပြူပါတီကတော့နှစ်ပေါင်း24နှစ်ကြာတရိုက်စီမံခန့်ခွဲလုပ်ကိုင်တွေက2042ခုနှစ်အထိပုံခိကလုပ်ငန်းရှင်တွေစီငှားချထားပြီးသားဖြစ်ပါတယ်။မြူးစစ်ဆုံမြေနေရာကိုဒီကံပြူအတင်းက1996ခုနှစ်မှာကက်ခွဲဆက်လုပ်ငန်းရှင်တရုတ်လူမျိုးဦးတူတီခေါ်ဦးဝင်းထွန်းကိုတရားချက်တသိန်းခွဲနှုတ်နဲ့2003ခုနှစ်အထိငှားချခဲ့ပါတယ်။အဲ့ဒီနောက်မှာတော့ဒီကံပြူပါတီဝင်ဦးဝင်းထွေးပိုင်ဆိုင်နဲ့ခိုင်မဲစားတောက်ဆိုင်နဲ့စင်နေဆိုင်ကိုတရားချက်တသိန်းခွဲနဲ့2012အထိငှားရမ်းခဲ့ပါတယ်။ဥယျာဉ်ထွေဟာအဆိုပါမြေနေရလုတ်ပိုင်ခွင့်ကို2010မှာမြူးစစ်ဆောင်ပါရှင်ဥဇော်မင်းစီ7500နဲ့တဆင့်ပြန်လဲရောင်းချခဲ့ပါတယ်။စာချုပ်အရငှားရမ်းကတလချက်3000ခွဲနှုန်းနဲ့နှစ်ပေါင်း30အတွက်7540နဲ့စာချုပ်ချုပ်ဆိုခဲ့ပေမဲ့2012ခုနှစ်မှာတလငှားရမ်းကကျပ်5000ထိတိုးမြင့်ပြီးစာချုပ်ပြင်ဆင်ခဲ့ပါတယ်။အငှားချထားတဲ့စာချုပ်မှာသင်္ကန်းကျွန်းမြို့နယ်ပြည်ထောင်စုအသင်းအတွင်းရေးမှူးဥခင်ဝေဆိုသူနဲ့တွဲဘက်အတွင်းရေးမှူးဥခင်မောင်ထွေးဆိုသူတို့ကလက်မှတ်ရေးထိုးထားပြီးနှစ်ပေါင်း30ငားရန်ကအတွက်ပြည်ခိုင်မျိုးပါတီကကျပ်သိန်း1800ရရှိခဲ့ပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးမေးမြန်းမှုပြည်ခိုင်မျိုးပါတီရဲ့ရငုံတိုင်းတွင်းရေးမှူးဒေါက်တာကျော်စိုးကိုဆက်သွယ်မေးမြန်းရမှာပြောရင်မရသေးကြောင်းပြောပါတယ်။အဲ့ဒီကလည်းအဲ့ဒီသူတို့ဆောင်ရွက်ခဲ့တဲ့ကာလကျွန်တော်တို့ကလည်းတောင်းပြီးတော့အခုမှကျွန်တော်တို့လေးလာဆုံးမှတွေ့ပါတယ်။ဟုတ်ကဲ့ခင်ဗျာကျွန်တော်တို့လည်းအခုမှပြီးပြန်ပါတယ်။အဲစာချုပ်ကကျွန်တော်တို့အဲ့ဒါစာချုပ်မိတ်ကြီးကိုစာခိုင်းနေတဲ့အရာ။အဲ့ဒါကျွန်တော်တို့ကလည်းအဲ့ဒီအချိန်ကတောင်းပြီးတော့ပြောလို့မရဘူး။နိုင်ငံပိုင်မြေဖြစ်တဲ့သင်္ကန်းကျွန်းမြို့နယ်ရှိမြစ်စုံမြေနေရပြန်လည်ရရှိဖို့အတွက်သက်ဆိုင်ရာလွတ်တော်ကုသလေတွေကကြိုးပမ်းနေကြပါတယ်။သင်္ကန်းကျွန်းမြို့နယ်ပြည်သူ့လွတ်တော်ကုသလေဦးရွှေလက်ဝင်းကတော့စစ်လုံရုံကြီးဌာနကိုမေးမြန်းမှုပြည်သူ့လွတ်တော်ကိုယခုလဇန်ပိုင်းမှာစတင်ထားတယ်လို့ပြောပါတယ်။ဒီ၃နှစ်ဆိုတဲ့ယာကြီးငားတဲ့ဥစ္စာယာကြီးငားတဲ့ဥစ္စာကကျွန်တော်အသေးသေးဆောက်လို့ရတယ်ယာကြီးဆိုတဲ့ဥစ္စာချက်ချင်းဖြတ်လို့ရတဲ့ဟာကြီးဘာမှတူတူဆောက်ဦးဆောက်စရာမရှိဘူး။ဒီနေ့ကအစိုးရပိုင်းဖြစ်ပြီးတော့ကျွန်တော်ပြည်သူတွေအတွက်အသုံးချဖို့ပဲ။ဒါအစိုးရပိုင်းဖြစ်တဲ့အတွက်သူတို့တိတ်ဟောတရားမှဒီလိုစားနိုင်ငံပိုင်းမြေအင်ယာအဆောက်အုံရင်းရထားကိုတရိုက်ဖြစ်ဆွေတပြားရည်ဖြစ်ဆွေသုံးဆွဲပါကသုံးဆွဲတဲ့နိုင်ငံရေးပါတီကိုအပြစ်ဖြတ်သိမ်းရမယ်လို့နိုင်ငံရေးပါတီမှပုံတင်ရင်ဥပဒေမှာပြဋ္ဌာန်းထားပေမဲ့တန်ကြားသူရှိမှသာအရေးယူနိုင်တယ်လို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်တောင်းဆိုရှိသူတွေကထုတ်ဖော်ပြောကြားထားပါတယ်ခင်ဗျာ။